ကဲအားလုံးပဲမင်္ဂလာပါကျွန်တော်ရွှေခေတ် channel လေးကနေပြန်လဲကြိုဆိုလိုက်ပါဗျမင်္ဂလာရှိသောကျွန်တော်ကိုမာရီအားလုံးပဲမင်္ဂလာရှိသောနေ့လေးဖြစ်ပါလိမ့်နော်ကဲဒီဗီဒီယိုလေးဒီကျွန်တော်တို့9ရက်9လ2026အင်္ဂါနေ့အတွက်ဗီဒီယိုလေးဖြစ်မယ်ဗျနော်ကဲငါကိုမာရီပွဲပြီးထွက်မှာကျွန်တော်ဘက်က1နဲ့10ဆိုတဲ့ main awkward တွေနဲ့တော့ကျွန်တော်တို့အောင်မြင်ခဲ့ပြီနော်ကဲတာထွက်တော့လှခဲ့ပြီဗျနော်တာထွက်လှတာဆိုလို့ရှိရင်110 main awkward နှစ်ကွက်လုံးကြာသွားတဲ့အတွက်နော်ကျွန်တော်တို့ share စုမှ share အောင်မြင်ခဲ့ပြီပေါ့ကဲဒါလေးအောင်မြင်ခဲ့လိုက်ထားလိုက်တော့နော်ကဲနောက်နေ့ဒီမှာလည်းအများနဲ့အောင်မြင်ဖို့တော့လိုတယ်ဗျနော်ကဲကျွန်တော်ဘက်ကလည်းကျွန်တော်ကြိုးစားမှုပြည့်နေထွက်လာပြီငါကိုမားတဲ့အနေနဲ့ဗီဒီယိုကူးမှစပြီးကြည့်တဲ့ကိုမားရဲ့ကျွန်တော် YouTube channel လေးကို subscribe လုပ်သွားမယ်လက်မလေးထောင်သွားမယ်ဗီဒီယိုလေးကိုတက်နိုင်တဲ့လောက် share မယ် comment ထဲမှာဆရာကြီးကျွန်တော်ကျမတို့ဒီနော်အရှုံးများနေပါတယ်ဆိုတာလေးကိုနော်ချပြသွားပေးမယ်ကဲလူအင်အားများရင်များသလိုကျွန်တော်ဘက်ကကြိုးစားသွားပေးမယ်ဗျနော်ကဲ1နဲ့10နဲ့အောင်လို့နော်ကျွန်တော်တို့မနက်ဖြန်9ရက်9လ2026မှာနော်မဖြစ်မနေပတ်ထားမယ်ပတ်သီးနဲ့ main awkward လေးကိုကျွန်တော်ကဒီဗီဒီယိုလေးမှာချပြသွားမှာဖြစ်ပါတယ်ဗျကဲအဲ့အတွက်ကြောင့်မလို့ channel လေးကို subscribe လုပ်မယ်လက်မထောင်သွားမယ်ဗီဒီယိုလေးကိုနော်ခက်ခဲရှိနေတဲ့ကိုမတွေနော်ကြည့်လို့ရအောင်အဆင်ပြေသွားအောင်လို့မျှဝေပြီးတော့ကူညီပေးပါဗျနော်အားလုံးအထူးပဲကျေးဇူးတင်ပါတယ်နော် comment အောက်မှာဗီဒီယိုရဲ့နော် comment ထဲမှာကိုအဆင်မပြေတာတွေကိုခက်ခဲရှိတာကိုနားမလဲတာတွေရှင်းမေးမြန်းပါနော်မေးသွားပါကျွန်တော်ကျမတို့ဒီအားပေးနေကျွန်တော်ကျမတို့ဒီအခက်အခဲရှိပါတယ်ဆိုတာလေးကိုတင်ပြသွားပြီကဲအခက်အခဲရှိတဲ့လူတိုင်းကိုကျွန်တော်သေချာလေးမှတ်ပြီးလိုက်ကြည့်ပြီးတော့ကူညီပေးသွားမှာပဲဖြစ်ပါတယ်ဗျာနော်အားလုံးပဲမင်္ဂလာရှိသောနေ့လေးဖြစ်ပါလိမ့်ဗျာနော်အဲဆိုရင်ကိုလက်ပြအားလုံးနော်အဆင်ပြေမဲ့နေ့လေးဖြစ်မယ်ကဲကျွန်တော်တို့ကမနက်ပိုင်းမှာ Z1 3ညတက်နောက်တွေပဲเนาะညနေပိုင်းမှာဆိုလဲ A1 เนาะ Z1 A1 ဆိုပြီးတွားတယ်သူကတက်နောက်ပိတ်2ကြိမ်ကြလို့တော့ထင်တယ်เนาะအင်္ဂါနေ့မှာကျွန်တော်တို့တွေမဖြစ်မနေပတ်ထားမယ်ပတ်တီ main share ပတ်တီเนาะညီကိုရဲ့နက်ခတ်เนาะကြာပါလားညီကိုရဲ့နက်ခတ်ဟိုးတစ်ပတ်လူပြန်လာအောင်မလားမသိညီကိုနက်ခတ်ပါဝါအပူဓာတွေကြီးပဲပရိသတ်မကြပါဘူးเนาะအဲ့တစ်ပတ်တော့အဲ့ဒါတွေမြူးမလားဆိုတာလေးကိုကျွန်တော်ဒီဗီဒီယိုလေးမှာအကူမတွေကိုเนาะရှင်းပြသွားပေးမယ်ကဲမနက်ဖြန်မှာကျွန်တော်ကเนาะပတ်တီဒီတက်နောက်ပိတ်2ကြိမ်ကြလို့เนาะ8ထိတ်တက်နောက်ကြတယ်နက်ခတ်လည်းဖြစ်တယ်6ပရိတ်လည်းဖြစ်တဲ့အတွက်မနက်ဖြန်เนาะငါနေ့မှာခွန်3ပတ်တီဖြစ်မယ်ပတ်တီရဆိုလို့ရှိရင်73ခွန်3ဖြစ်မယ်เนาะကဲကီးရဆိုရင်ဘာဖြစ်မလဲ938ကီးပြန်ဖြစ်မယ်ဗျာเนาะကဲကျွန်တော် main awkward ဖြစ်ကျွန်တော်ဘယ်လိုထုတ်မလဲ30 35 30 35 38 80 95 8เนาะဒါလေးကိုသတိပြုပေးပါ80 95 8ထဲမှာ80နဲ့8ကိုအားတချက်များပါတယ်80ဒီနက်ခတ်ဖြစ်8ဒီညီကိုဖြစ်မယ်30 35 38 35ဒီနက်ခတ်ဖြစ်မယ်38ဒီပါဝါဖြစ်မယ်အဲ့တို့ကြောင့်မလို့35နဲ့38ကိုတတိထားပါဗျ။ဘာလို့လဲဆိုတော့သူကပဒေတာမကြဘဲနဲ့เนาะဒီကျွန်တော်နက်ခတ်တွေပြန်ကြမယ်ပါဝါတွေကြမယ်ညီကိုတွေပြန်ကြမယ်ဆိုကျွန်တော်ရွေးပြီးတဲ့เนาะကဲမင်းအောင်ကအ6ကွက်လုံးထိုးလို့ရမယ်เนาะနောက်ပြီးတော့ကျွန်တော်ခုနပြောသလိုမျိုးပေါ့ကိုမတို့เนาะခွန်3ပတ်တီးဒီ share ဖြစ်မယ်เนาะခွန်3ပတ်တီးပတ်မယ်ပတ်တီးပတ်ပြီးတော့ဒီဟာလေးတို့တင်ဝက်ပြထုတ်မယ်ကဲပတ်တီးမပတ်ချင်တဲ့အကိုမတွေကလည်းဒီ main awkward လေးနဲ့เนาะဒီကျွန်တော်ထုတ်ပြီးတဲ့လေးကောပို့ပြီးတော့တင်ထိုးပေးပါဗျအဆင်ပြေစေရမယ်เนาะအဲ့တော့ကြောင့်မလို့ရုံကြီးနဲ့ဆော်ပေးကြပါပတ်တီးတော့ကိုကျွန်တော်ဘက်က share ပါเนาะ share လုပ်ပေးကြပါတယ်เนาะတေချာလေးကျွန်တော်စူးစမ်းပြီးတော့ share ထုတ်ပေးတာပါဗျာเนาะအကူမာတွေ3ခွန်ပတ်တီးအတွက်เนาะကဲ38မိနစ်ကဲလေးမယ်ဗျာเนาะကဲအားလုံးပဲเนาะအဆင်ပြေကြပါစေအင်္ဂါနေ့မှာเนาะအင်္ဂါနေ့ဒီဗီဒီယိုလေးကိုကြည့်ရှုခြင်းအားဖြင့်ကိုမတို့အနေနဲ့เนาะဟိုအဆင်ပြေစေရမယ်ဆိုတာတဲ့เนาะအဆင်ပြေစေခြင်းနဲ့ကျွန်တော်ဘက်ကတော့ပြည်စေခြင်းနဲ့ဗျเนาะကျွန်တော်ဟိုစကားတွေဟိုအတရားတွေအကြီးကြီးမပြောချင်ဘူးเนาะအဆင်ပြေစေခြင်းနဲ့အောင်မြင်စေခြင်းနဲ့ကျွန်တော်လည်းအတူအောင်မြင်ကြပါစေအဆင်ပြေကြပါစေလို့ပဲပြောချင်တယ်ကျွန်တော်တို့เนาะကဲဒီနေ့မှာဇာနှုတ်နဲ့တရားလည်းเนาะအောင်မြင်မှုတွေကြောက်ကြပါစေအများရန်ကံကောင်းကြပါစေအဆင်ပြေကြပါစေเนาะကဲခုနှစ်သားသမီးနဲ့တကွာရာဟုသားသမီးပါပဲစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပါကဲရဝေးရနေ့မှာရှိတဲ့ကြောညီငယ်ညီမငယ်လေးတွေเนาะကိုမလေးဦးလေးအတော်လေးမိသားစုအတွက်တွားပြီးပြင်မယ်တွားရှာဖွေနေတဲ့ကိုမဦးလေးအတော်ညီငယ်ညီမငယ်ပါမကြံเนาะကဲကိုမျိုးမှန်းထားတဲ့ပန်းနိုင်ကြီးပြည်လို့မနေ့ပြန်မှာမိသားစုနဲ့စိတ်ချမ်းသာတဲ့ဘဝလေးပျော်ရွှင်တဲ့ဘဝလေးဖြတ်သန်းနိုင်ကြပါလိမ့်ဗျအခက်အခဲမရှိဘဝကိုကျော်ဖြတ်နိုင်ကြပါလိမ့်နော်ကဲ37ဖြစ်မယ်နော်ကီးရဆိုရင်358ဖြစ်မယ်30 35 38 80 85 8ဒီ main awkward ဖြစ်ပါတယ်ဗျနော်ဒါလေးကိုသေချာမှတ်ပြီးတော့လိုက်ဆော့ပေးပါဗျပတ်တီးအားသာလို့ကြိုက်တဲ့ကိုမကြီးပတ်တီးလေးကိုရွေးပြီးဆော့ပေးပါကဲဒီဗီဒီယိုလေးကတော့ဒါတော့ပါပဲကျွန်တော်ရဲ့ channel လေးကို subscribe လုပ်ဖို့မမေ့ပါနဲ့ဗီဒီယိုလေးကိုပြီးဆုံးအောင်ကြည့်ပေးအတွက်အထူးပဲကျေးဇူးတင်ပါတယ် subscribe လုပ်မယ်လက်မလေးထောင်မယ်ဗီဒီယိုလေးကိုနားလည်လို့တက်နိုင်တဲ့လောက်လေး share ပေးမယ်ဗျာနော် comment ထဲမှာကျွန်တော်ကျမတို့အားပေးနေပါတယ်အခက်အခဲရှိပါတယ်အဆင်ပြေပါတယ်ဆိုတာလေးချပြသွားပေးမယ်ဗျာကျွန်တော်လည်းအားရှိတော့စူးစမ်းတာပို့ပြီးတော့ခွန်အားများတယ်နော်ထပ်ပြီးစူးစမ်းလူအင်အားများဆိုတော့ဘက်စူးစမ်းခြင်းစိတ်ကြီးများလာလိမ့်မယ်ဒါလေးပါပဲနော်ပြောပြခဲ့ဘ
ဗုဒ္ဓဘူးနေ့ဗီဒီယိုလေးမှာပြန်လဲဆုံတွေ့မယ်လို့ပြောရင်းနဲ့ကျွန်တော်အင်္ဂါနေ့ဗီဒီယိုလေးကိုတစ်လောင်းနဲ့ပဲကျန်လိုက်ပါပြီဗျမင်္ဂလာရှိသောကျွန်တော်ကိုယ်ပိုင်အားလုံးပဲတတ်တာပါ